ရှမ်းမြောက်ဒေသရှိစစ်ကောင်စီတပ်စစ်ဗျူဟာအခြေချကုတ်ခိုင်မြို့ကိုမလေးရကအပြည့်သက်သိမ်းပိုက်လိုက်ပြီလို့ PSN နဲ့ PNL တအားတက်မတော်ပြောခွင့်ရက BNN ကိုပြောပါလေ။ဒီဇင်ဘာ31မနက်မှာစတင်ထိုးစစ်ဆင်ပြီးဇန်နဝါရီ9ရက်8နာရီလောက်မှာအလုံးစုံသိမ်းပိုက်လိုက်တယ်လို့ TNL တအားမျိုးသားညွှန်ပြရေးတက်မတော်ပြောခွင့်ရကအခုလိုပြောပြပါလေ။ဟုတ်ကဲ့အခုခံတက်ကိုဒီမှာတော့ကမနေညပေါ့နော်မနေညစနိုင်းဘူးကျမတို့တပ်ခွဲကဝင်ရောက်ပြီးတော့မှစီမံတက်ပိုက်တယ်တရင်ကတော့ဒီမှာတော့ဒီမှာသိစိတ်တော့မတည်ရသေးဘူးပေါ့နော်စစ်ကောင်စီဘက်ကအကြအဆုံးနဲ့သိမ့်ပြီးလက်နဲ့အသေးစိတ်ကိုတော့မတည်ရသေးဘူးလို့ဆိုပါတယ်ဒေသရင်းသတင်းတချို့မှာတော့စစ်ကောင်စီတပ်တွေဟာအလံဖြူထောင်ပြီးလက်နဲ့ချတဲ့အတွက်လာရှုဘက်ကတီအန်အယ်လီကထွက်ခွင့်ပေးလိုက်တယ်လို့ဖော်ပြနေပါတယ်ဒီနေ့ဒီပြောခွင့်ရကတော့သတင်းအသေးစိတ်ဘာမှမသိရသေးဘူးလို့ပဲဖြေကြားပါတယ်။သိန်းညီမျိုးနဲ့စကခ16ကိုတော့ MNDAA မြန်မာအပြုသားဒီမိုကရက်တစ်မဟာမိတ်တပ်မတော်ကဥဆောင်သိမ်းပိုက်လိုက်တာလို့ပြောပါတယ်။ဒေသတွင်းသတင်းတွေမှာတော့စကစ16ဟာညီတော်မဟာမိတ်အဖွဲ့တွေရဲ့တိုက်ခိုက်မှုကိုမခံနိုင်လို့စခန်းကိုစုခွာထွက်ပြေးသွားတာလို့ဖော်ပြနေကြပါတယ်။တန်ချက်ကကားတွေဟောင်ဝေဇာအမြောက်တွေအပါအဝင်လက်နက်ခဲရံအများအပြားသိမ်းဆည်းရမိတာကိုလည်းတပ်ပုံမှတ်တမ်းတွေတွေ့ရပါလေ။အခုဆိုရင်ရှမ်းမြောက်ဒေသမှာ TNL ကသိမ်းပိုက်တဲ့မြို့ခုနှစ်မြို့နဲ့ MNDAA ကသိမ်းတဲ့မြို့၉မြို့ရှိနေပြီဖြစ်ပါလေ။အဲဒီမြို့တွေကတော့နမ်ဆန်နမ်ခမ်မန်တုံနမ်တူမိုင်းလုံမိုင်းဘော့ကုတ်ခိုင်စတဲ့ခုနှစ်မြို့နဲ့ချင်းစွေဟော်ကွန်းလုံမုံကူဖောင်းဆိုင်ကျူကုတ်ပန်ဆိုင်ကုံကြံလောက်ကန်ဟူပန်နဲ့သိမ့်မီစားတဲ့ကူးမျိုးဖြစ်ပါလေ။မိုးမိတဲ့ကြောင့်မဲကမှာတော့တိုက်ပွဲတွေဆက်ဖြစ်နေတယ်လို့ TNL ကပြောပါတယ်။နမ်ဆန်မြို့နယ်မြို့သစ်ကြီးရွာနဲ့လားဆူမြို့နယ်မှာရှိတဲ့မိုင်းရောင်ကြီးရွာတို့မှာတော့တိုက်ပွဲမဖြစ်ပေမဲ့စစ်ကောင်စီကလေရင်နဲ့ဘုံကျဲလို့အရက်သား၅ဦးသေဆုံးပြီးတချို့ဒဏ်ရာရတယ်လို့ TNL ပြောခွင့်ရကအခုလိုဆက်လက်ပြောပြပါလေ။ဟာဟုတ်ကဲ့ပါမနေ့ပေါ့နော်မနေ့ကဒီစစ်ကောင်စီကကဒီတိုက်ပွဲတွေဖြစ်တာမရှိပဲနဲ့အဓိကဒီနမ်စာမြစ်တွေပြောတဲ့မှာဘုံလာကျဲသွားတာပေါ့နော်ဘုံကလုံးတွေဖတ်တာနဲ့လာကျဲသွားတယ်ဆက်လို့ကျဲကျဲသွားလိုက်တဲ့စာတင်ကြောင်းနဲ့မဟာဒီနေခုနလုံးပြည့်စည်သွားတယ်အဲ့ရတာကတော့ငါဦးကတည်ဆုံသွားတာပေါ့နော်အထက်မှာဒီကလေးစာတင်နေတဲ့ကလေးပေါ့နော်ကလေးတုံးရောက်ပါမယ်တင်ကြောင်းဆရာတူပါမယ်နောက်ပြီးအရတာ6ဦးကတော့ပြခိုက်တိုင်းရရတယ်ဆက်မပြင်းတိမိုင်းရောက်မှလည်းစကစကပေါင်း900ပုံနဲ့လာကျေသွားတယ်မှာဒီတခါလေးဦးတည်ဆုံးသွားတယ်မော်တီနဲ့ရေးမြို့နယ်မှာတော့ခေါ်စာမြို့ရေစခန်းကိုတော်လိုက်ရေးတက်တွေကဇန်နဝါရီ9ရက်မနေ့အစောပိုင်းမှာမီးရှို့ဖျက်ဆီးလိုက်တယ်လို့ရေးဘလူးအဖွဲ့ကသတင်းထုတ်ပြန်ပါတယ်စခန်းမှုအပါအဝင်ရဲတပ်သားတွေကိုခြေမုံလိုက်ပြီးလက်နက်3လက်သိမ်းဆီးရမိတယ်လို့ရေးဘလူးအဖွဲ့ကသတင်းထုတ်ပြန်ဖော်ပြထားပါတယ်ခင်ဗျာ